ไอเดียเรื่องของครีเอชันบ่เนาะอินสไปร์ลงได้จ้ะรออินสตาแกรมมาจี้ผิดตามเนี่ยเรอินสตาแกรมมาจี้ผิดเนี่ยนะพี่รออินสตาแกรมอาร์ติสต์ดิซวยตาดิไลฟ์วิวอตุอยู่เลยตัวพวกอตุอยู่เรามาไลฟ์วิวปုံดูกูรามพวกเนี่ยกูอ่ะเนี่ยกูแทบพี่รอบ่เนาะซันติดแต่หาดิตะคูณะคูแทบๆพี่รอไลฟ์วิวลงผิดตามเนี่ยเรอรู้สิงโหเปลี่ยนทรัสต์ดูบารัวอะหลุมบ่เนาะเฟซบุ๊กนี่นะพี่รออคาลิปเปิ้งเนี่ยเฟซบุ๊กเนี่ยคอนเสิร
lu pungsan ni solusi ni, hizia apa no, hizia lu pilih ni, nampi lu alu, oh boh, ha jah ni, boh alu pungsan ni dia si ni. The face painting ni patut bi, Hanwas Maker surat page ko Januari la kah sape, tu mati thongke barai. Jauh final macam heh, bawa nanti ane ya, bawa ngapa sih ni lalu cila yang kau mula sebujur lalu cila, alam alai, bawa jengkeri alai, hu jengkeri alai, lalu kira sebujur, pupu pish ni bawa nanti di cahali, tetap memang lalu lagi dia jauh pupu alai, duit ti la jare, pupu alai abe la jare, terus le live yo, bawa create ko ye creation, live create lalu dari alam mula le sih le. Tumae face painting ni ko Instagram ada ni, kama kani kosmetik ya, tiap bujang ko bayar sih ke barai. ไอ้เราอย่างนี้เดียวเลยแต่ถ้าว่าเราอ่ะไอ้ใครที่อ่ะในเดียวเราพี่เราก็ไม่รับพี่เลยบ่เนาะบิวตี้โฟล์สเดียวเราพี่เราถ้าเราอินสตาแกรมมาสูบ้าเราเฟซเพจเดียร์มีอะไรเว้ยเราหมดตัวอ๋อถ้าเฟซเพจเป็นมาสูบ้าเราคือมาที่ไรเราหกลุ่มมันเนี่ยจะติดชาวเมืองที่ไรมาอ๋อตัวเราอ่ะเราก็ไนส์ลงมีเลยบ่เนาะเราหมดเราหมดตัวอย่างพี่เรามีเลยเราหมดฟิสเปนเราอาจจะเฟซเมกเกอร์อาร์ติสต์เดียร์มาจากที่ไหนกันมาบ่เนาะติดอยู่หู
ော့အဓိကဘယ်လိုပြောရမလဲ PT ကိုစားရဲပေါ့နော်အဲ့လိုပုံစံမျိုးဖြစ်နေတာဆိုတော့အဲ့လိုမျိုးကိုယ့်ကို brand ကြီးတွေကပို့ recognize လုပ်တယ်ဆိုတော့အရင်ပြောနေပါတယ်မဟာနထပ်ပြုလုပ်ခဲ့တဲ့ face paint တွေနေတဲ့မှာ breakfast ဆိုတဲ့ခေါင်းစဉ်နဲ့တကူကလူငယ်တွေကြားထဲမှာရေပန်းစားခဲ့တဲ့ theme တစ်ခုဖြစ်ပါတယ်ပထမဆုံးဟိုအရင် hit ဖြစ်သွားတာကြက်ဥကြောပေါ့နော်ကြက်ဥကြောအဲ့လိုပုံစံမျိုး face paint မှာတော်တော်များများတည်သွားကြတယ်အဲ့လိုမျိုးဟာဆိုလို့ရှိရင်ကိုကအဲ့ဒီဟာကိုလုပ်ဖို့ပေါ့နော် creation တစ်ခုလုပ်ဖို့ဟိုတစ်ပတ်တော့တော့နှစ်ပတ်တော့လကောက်အဲ့လိုအချိန်ယူရတယ်ဘာလို့လဲဆိုတော့ကိုကရိုးတန်းပိန့်လိမ့်တာမဟုတ်ဖဲနဲ့ဟို accessory ပေါ့နော်ဘောလုံးဆိုလဲဘောလုံးလေးတွေကြက်ဥစံဆိုလဲကြက်ဥစံအဲ့လိုမျိုးဟိုကလောက်ရတဲ့အတွက်ကြောင့်အရင်ဆုံးကြိုးပြီးတော့ကိုကဘယ်လိုပြင်ဆင်ရလဲအဲ့လိုပုံစံမျိုးပေါ့နော်အချိန်ယူရတာတွေရှိတယ်အဲနောက်ပြီးတော့ကြာတော့အဲ့လိုပေါ့နော်ဒီဥစ္စာလုပ်ဖို့အတွက်ပစ္စည်းတွေလိုက်ဝယ်ရတာအဲ့လိုပုံစံမျိုးတွေလည်းရှိတယ်သူမရဲ့ face paint တွေကိုကြည့်ပြီးလူငယ်ချို့ကလိုက်လေလာကြတဲ့အခါမှာသူတို့ရဲ့မိဘတွေကဝေဖန်မှုတွေရှိတဲ့အတွက်ဘယ်လိုလုပ်ရမလဲဆိုပြီးသူမကိုလာမေးတတ်ကြပါတယ်ဒါပေါ့နော်သူများရဲ့ attention ရခြင်းလို့အဲဒီဥစ္စာဒီကောင်မလေးကဟိုလိုမျိုးပေါ့အဲ့လိုယောက်ျားလိုချင်နေလို့အဲ့လိုပုံစံမျိုးတွေထင်ကြတာအဲ့လိုပုံစံမျိုးမဟုတ်ဘူးအဓိကကတော့ကိုယ်ဟာနဲ့ကိုယ်ဒါဒီ makeup လုပ်တိုင်းဆိုတာအတစ်ခုပဲလို့အကုန်လုံးကိုလည်းလက်ခံပြခြင်းနဲ့ဒီလိုမျိုး face painting တွေလုပ်တဲ့အခါမှာလိုအပ်တဲ့ makeup ပစ္စည်းတွေရရှိဖို့ကလည်းခက်ခဲပါတယ်ကိုယ်လည်းအစတော့ကပေါ့နော်ပစ္စည်းကစုံတာမဟုတ်ဘူး eye shadow palette လေးတစ်ခုအဲ့လိုမျိုးbrush လေးတစ်ခုနဲ့ပဲစားခဲ့တာပေါ့เนาะအဲ့လိုပုံစံမျိုးဆိုတော့ဟိုကိုယ့်အနေကိုပေါ့เนาะကိုယ်ရှိတာလေးနဲ့ကိုယ်ကိုယ့်အနေကို creative ဖြစ်အောင်ကိုယ့်အနေတ냐နဲ့မတူဘဲနဲ့ဖွဲပြီးတော့ထွက်အောင်အဲ့လိုပုံစံမျိုးဆက်လုံနေပြီပေါ့เนาะဆက်ပြီးတော့လေ့ကျင့်နေဖို့အဲ့လိုမျိုးရေးကြည့်ရလို့ထင်ပါတယ်အခုလက်ရှိမြန်မာနိုင်ငံမှာတော့ face painting ကို career တစ်ခုအနေနဲ့လုပ်ရင်တော့ခက်ခဲချို့ရှိနိုင်သေးတယ်လို့သူမကပြောပါတယ်ဒီကွက်ကိုပေါ့เนาะကိုယ့်ရဲ့ face paint ကိုပေါ့เนาะလာပြီးတော့လုပ်နေ customer မရှိရင်တော့ဒီဥစ္စာအဆင်မပြေဘူးလို့ထင်တယ်။ကိုအလုပ်မဝင်ခင်အချိန်ထိဒီဥစ္စာကိုအမြဲတမ်းပေါ့နော်။တစ်ပတ်မှာနှစ်ခုသုံးခုပေါ့နော် creation တွေပေါ့နော်။တော်တော်လေးတင်ပြအောင်လို့လုပ်မယ်။ပြီးလို့ရှိရင်၈လပိုင်းကုန်လောက်မှာပေါ့နော်။၈လပိုင်းကုန်လောက်မှာအခုတော်တော်များစိတ်ဝင်စားကြတယ်။တင်တန်းတက်ချင်နေပေါ့နော်။ဒါဘယ်လိုလုပ်ရမလဲ။အဲ့လိုပုံစံမျိုးဆိုတင်တန်းဖွင့်လို့ရှိတယ်၈လပိုင်း။နောက်ပြီးတော့ဟိုကိုအားရင်အားတယ်လို့ပေါ့နော်။ဟိုပညာဌာနပဲဖြစ်ဖြစ်ပါလိမ့်ဖြစ်ဖြစ်အဲ့လိုပုံစံမျိုးပေါ့နော်။အခုဟိုအဲ့လိုပုံ budget ကိုကြည့်နေရတဲ့ညီမတွေအောင်လေးတွေအကုန်လုံးကြပ်ပြီးညာဌာနတင်ပြီးဘူးအဲ့လိုအစီအစဉ်လေးရှိပါတယ်